ิกโขฌานปีเดคามายะคุเฉิงติถ่ายတော့อิริยาบถุဖြင့်ชุ่มั่นปวงมาอัธุจาเมเฉิงคาဖြစ်ได้ด้วยจ้ะถ่ายတော့อิริยาบถอาเลยอเลยกว่าสวาขันธามาตติกันပြီးတော့ญาณเนชุ่มั่นโลมิมิโรขันธาโกอิริยาบถโกปุเปญปิสินပြီးတော့ไปไอ้อยู่ขันธาโกอิริยาบถโกปุเปญปิสินในคามายุบไสัญญาขันธานามไสัญญาขันธาโล2မျိုးทั่วทาရုပ်ပိုင်းဆိုင်ရာခန္ဓာမှာလဲခန္ဓာကိုယ်အောက်ပိုင်းရယ်ခန္ဓာကိုယ်အထက်ပိုင်းရယ်ဆိုပြီးတော့နှမျိုးထားပြီးတော့ခန္ဓာကိုယ်အောက်ပိုင်းခါးကနေအောက်ကိုတင်မလင်ငွေထိုင်ကျုံညုံထိုင်ပြုပြင်ပြင်ဆင်ပေးလိုက်ခန္ဓာကိုယ်အောက်ပိုင်းခန္ဓာကိုယ်အထက်ပိုင်းပြည့်တဲ့ခန္ဓာကိုယ်ပြုပြင်နိုင်ဖို့ရန်အတွက်ခါးကနေပြီးတော့စခါစံကြောကိုစံကောင်းကိုမမတ်ထားလက်နှစ်ဖက်ကိုဘေးကနေတရောင်စုဘေးကနေတရောင်စုပဲပဲလက်ကိုထောင်စိတ်ကနေကိုွေးပြီးတော့လက်ဖွာကိုဖြန့်တင်မလင်ငွေပုံမှာတင်ညာဘက်လက်ကိုလည်းထောင်စိတ်ကနေကိုွေးပြီးတော့လက်ဖွာကိုဖြန့်ပဲပဲလက်ဖွာကိုဖြန့်ထပ်ပြီးတော့တင်လိုက်လက်မနှစ်ခုထိတ်ချင်းဆိုင်ပြီးတော့နေတယ်ကံမြလုံးကိုမှိတ်လိုက်ကံမြလုံးမှိတ်ပြီးတော့လက်ကိုမှန်မှန်ရှူမှန်မှန်ထုတ်လိုက်လေးကိုမှန်မှန်ရှူမှန်မှန်ထုတ်လိုက်ကံမြလုံးမှိတ်လိုက်တာဒီပြညာကိုခွာတာလုံရတန်တန်ပုံဟန်နမိတ်ပြညာကြီးကွာသွားကြောက်ပါတယ်တဲ့ကိုမှမှရှူမှမှထုတ်ပြီးတော့တတိကလိုက်တယ်ဆိုတာဂုရှူဂုဆိုင်နေတဲ့လေပုံမှာစိတ်ကိုထားတာရှူဆိုင်နေတဲ့လေဟာနှာခေါင်းဘက်ကနေပြီးတော့ဝမ်းထဲကိုဝင်သွားတာဝမ်းထဲကနေပြီးတော့လေဟာပြန်ပြီးတော့ထုတ်လာဒါဟာအနာပါနာသမထကမ္မထ40တဲ့ကအာနာပါနကိုအခြေခံလိုက်တာ။အဲမိမိတို့ကသမထလမ်းနဲ့သွားမှာမဟုတ်ဘူးဝိပဿနာလမ်းနဲ့သွားမှာ။ဝိပဿနာလမ်းနဲ့သွားမှာဖြစ်တဲ့အတွက်ကြောင့်လေလမ်းကြောင်းကိုလျှောက်ကြည့်နေစရာမလိုဘူး။အာနာပါနကိုရှုစရာမလိုဘူး။အာနာပါနကိုအခြေခံပြီးတော့မှဝိပဿနာဆိုကူးပြောင်းနိုင်ဖို့ရန်အတွက်ဝင်လေလေးတွေဝင်တယ်နာသီးပြမှာထိတယ်ထွက်လေလေးတွေထွက်တယ်နာသီးပြမှာထိတယ်ထိလိုက်တာနဲ့တပြိုင်နဲ့ကုထိရင်ကုချက်ချင်းကြည့်လိုက်ထိတဲ့နေရာလေးကိုကြည့်လိုက်ကြည့်ပြီးတဲ့အခါမှာထိတဲ့နေရာလေးမှာယုံ nant ပေါ်လာတယ်လို့ညာတပရိညာနဲ့သိပြီးသားဖြစ်တဲ့အတွက်ကြောင့်အဲ့ဒီယုံ nant ကိုကြည့်မြင်ပြီးတဲ့အခါမှာယုံ nant ပဲလို့သိလိုက်ဝင်လေလေးဝင်နေရှူလိုက်ကြန်ဆိုင်လိုက်တယ်နာသီးပြမှာထိတယ်ထိလိုက်တာနဲ့ကြည့်လိုက်ကြည့်လိုက်တာနဲ့တပြိုင်နဲ့ယုံနဲ့နာပူတဲ့သဘောအေးတဲ့သဘောလေးကယုတ်တရားပူမှန်းသိအေးမှန်းသိတာလေးကနံတရားယုတ်နေနံပေါ်တာပဲလို့သိရတယ်။ရမလို့ဒီနာသီးပြရဲ့ထိတဲ့နေရာလေးကိုရှုတဲ့အခါမှာကြည်လဲကြည်ရမယ်။မြင်လဲမြင်ရမယ်။ပူတဲ့သဘောအေးတဲ့သဘောလေးကိုမြင်နေရမယ်။ဒါယုတ်နေနံ။မြင်လဲမြင်ရမယ်။ယုတ်နံလို့လဲသိလဲသိရမှာ။တတိထဝိရိယစိုက်ပြီးတော့ပညာနဲ့ရှုထို့တူပဲဒီသမာဓိကိုဆက်ပြီးတော့ထူထောင်ကျင်တဲ့ထူထောင်ပြီးအောင်ထူထောင်ရအောင်မယ်ဆိုရင်ဒီယုံ nant နေဖြစ်တဲ့နေရာဌာနဖြစ်တဲ့မျက်စိနာနာလျှာကိုစိတ်ဆိုတဲ့ဒီ6ဌာနအာယုံတရားတွေလမ်းတိုက်တယ်ဂုတ္တိုက်ဌာနနဲ့တပိုင်းနဲ့ဂုချက်ချင်းကြည့်လိုက်ဂုဖြစ်ရင်ဂုမြင်လိုက်ရင်ဂုကြည့်ဂုကြားလိုက်ရင်ဂုကြည့်ဂုနာလိုက်ရင်ဂုကြည့်ဂုစားရင်ဂုကြည့်ဂုတွေ့ထိလိုက်ရင်ဂုကြည့်လိုက်ခုမြင်နေဆိုတာကခုပစ်ခုဆိုတာကပစ္စုပ္ပန်မြင်နေဆိုတာကအကြောင်းတိုက်ဆိုင်တာခုကြည့်ဆိုတာခုဆိုတာကပစ္စုပ္ပန်ကြည့်လိုက်တာကရှုဉာဏ်ဒါပစ္စုပ္ပန်နဲ့အရှုကံပစ္စုပ္ပန်ရှုဉာဏ်နဲ့ရှုတာခုမျက်စိထဲမှာမြင်လိုက်တယ်ခုချက်ချင်းကြည့်လိုက်ကြည့်လိုက်ပြီးတဲ့အခါမှာမျက်စိထဲမှာယုံနေတာမြင်ပြီးတဲ့အခါယုံနံပဲလို့သိလိုက်နားထဲမှာခုအတန်လားတိုက်တယ်ခုတိုက်ခံနေတဲ့ဘက်နဲ့ခုချက်ချင်းကြည်လိုက်ဒါနားထဲမှာယုံ nant ပေါ်တာပဲနှာခေါင်းလျှာကိုယ်စိတ်တွေထဲမှာလည်းယုံ nant ပေါ်တာပဲဒါလို့သိတယ်အမှလို့တရားကိုယုံ nant ကိုပဲဆက်လက်ပွားများအထုတ်တယ်ယုတ်ကိုယုံမှန်းနာန်ကိုနာန်မှန်းယုတ်ကိုယုံမှန်းနာန်ကိုနာန်မှန်းသိနေတယ်ဆိုတဲ့ကြောင့်တက္ကရာဒိဋ္ဌိကွာတယ်တက္ကရာဒိဋ္ဌိကွာတယ်ဒီသက္ကာယဒိဋ္ဌိကွာမှာလဲမဟုတ်ဆရာတော်ဘုရားကြီးဥပနိဒေယအရာဝ
ဝိပဿနာရှုမှုကိုနောက်ထားဒိဋ္ဌိဖြုတ်မှုကိုရှေ့ထားဆိုတဲ့ဥပနိဒိယနဲ့တွဲကြိုက်တယ်။ကြောင့်မလို့အခြေခံဖြစ်တဲ့မျက်စိနာနာဆရာကိုယ်စိတ်တွေမှာဖြစ်ပေါ်လာတဲ့တရားတွေကိုခုဖြစ်တာနဲ့တပိုင်းနဲ့ခုချက်ချင်းယုံနာပေါ်လာပဲလို့သိပြီ။အဲ့ဒါကိုဆက်ပွားများရွတ်စရာမလိုဘူးကြည့်ပြီးတော့သိအောင်မယ်။ကြည့်လဲကြည့်ရမယ်မြင်လဲမြင်ရမယ်သိလဲသိရမယ်ဒီသုံးချက်မျိုးစုံအောင်ကြည့်ကြည့်လဲကြည့်ရမယ်မြင်လဲမြင်ရမယ်သိလဲသိရမယ်အဲ့ဒါဒီယုံနိုင်တွေကိုရှုမှတ်ပွားများအထောက်လို့မေဃသစ္စာရဲ့ပါဝင်တတ်ပါကိစ္စပြင်ဖမှန်ထက်ထက်ရှုမှတ်ပွားများလို့အဲ့ဒီယုံနိုင်တွေရဲ့အပေါ်မှာအရှုညာစိတ်ကလေးကတည်ပြီးကြည်ပြီးဆိုရင်ဒါသမာဓိဒီကိုယ်စိတ်ကိုယ်သမာဓိကိုယ်စိတ်ကိုယ်စိတ်ကိုယ်ကိုယ်စိတ်လိုက်ကြည်ပြီးကြည်ပြီးဆိုတော့တမာတိအားကောင်းလာပြီဆိုတာနဲ့တပြိုင်နက်တတိပဋ္ဌာန်တို့တက်ပဲအစာဆုံးကနာတိပြအရာမှာလေးလေးတွေဝင်နေထွက်တယ်နာတိပြထိတဲ့နေရာလေးမှာယုံနာပေါ်လာပဲလို့ဒီလိုရှုလာခဲ့တာတတိပဋ္ဌာန်ကိုပြောင်းတော့မယ်လို့ဆိုရင်ဒီလေးလေးရှုတာရှိုက်တာလေဘာဖြစ်လို့ရှုရှိုက်နေတာလဲရှုခြင်းနဲ့စိတ်ကြောင့်ရှိုက်ခြင်းနဲ့စိတ်ကြောင့်လေကိုမရှူခင်ရှူခြင်းနဲ့စိတ်လေကိုမထုတ်ခင်ထုတ်ခြင်းနဲ့စိတ်ထုတ်ခြင်းနဲ့စိတ်ကမနှောမှာရှက်ခြင်းနဲ့စိတ်ကမနှောမှာဒီစိတ်ကထုတ်ခြင်းနဲ့အတွက်ကြောင့်လေတွေကိုနှာခေါင်းဘက်ကနေထုတ်တာဒီစိတ်ကရှက်ခြင်းနဲ့ရှူခြင်းနဲ့အတွက်ကြောင့်နှာခေါင်းဘက်ကနေလေတွေကိုရှူတာရှူတဲ့လေတွေကဝါရောယုတ်ဒီဝါရောယုတ်တရားဒီရှူခြင်းနဲ့စိတ်ထုတ်ခြင်းနဲ့စိတ်ကနေပြုပြင်ပေးတဲ့ဝါယောယုတ်ဖြစ်တဲ့အတွက်ကြောင့်သူ့ကိုစိတ်တစ္ဆာဝါယောစိတ်ကြောင့်ဖြစ်သောဝါယောဒါမှမဟုတ်ဝင်လေထွက်လေတွေကိုရှုယုံနာပေါ်တာပဲလို့သိရကနေပြီးတော့စိတ်တဏှုပ္ပတနာကိုပြောင်းတော့မယ်ဆိုရင်အဲ့ဒီဝါယောယုတ်ကိုဖြစ်စေတတ်သောစိတ်မနှောမှရှိတယ်အဲ့ဒီမနှောမှရှိတဲ့ဒီစိတ်ကိုမဟုတ်ဆရာတော်ဘုရားကြီးကလေကိုထုတ်သောစိတ်လေကိုသွင်းသောစိတ်လို့ဒီလိုပြောတာအဲ့အိမ်တဲ့နှစ်ယောက်အဲ့လေကိုထုံသောစိတ်နဲ့လေကိုသွန်းသောစိတ်နှစ်ယောက်ဖြည်းဖြည်းလေးလေးမှန်မှန်လေးနဲ့ရှုပါဝိပဿနာရှုတဲ့အခါမှာကြည်လဲကြည်ရမယ်မြင်လဲမြင်ရမယ်သိလဲသိရမယ်မကြည်ပဲနဲ့မမြင်ပဲနဲ့မသိပဲနဲ့ကြည်တာမြင်တာသိတာတစ်ခုခုချိုးရွံ့နေတယ်ဒီရှုခွင့်ရှုွက်တည်းမှားနေတယ်ခုဖြစ်ရင်ခုကြည်လိုက်ခုပေါ်ရင်ကုကြည့်လိုက်အဲ့တော့လေကိုထုံသောစိတ်လေကိုသွင်းသောစိတ်ဆိုတဲ့အိမ်နဲ့နှစ်ယောက်ကိုရှုနေရတယ်မျက်စိကိုအစင်းကလာတိုက်တယ်ဖြတ်ကနေဆိုမြင်လိုက်တယ်ခုမြင်ခုချက်ချင်းကြည့်လိုက်ခုမြင်တာကခုအကြောင်းတိုက်ဆိုင်တာခုကပစ္စုပန်မြင်တယ်ဆိုတာကအကြောင်းတိုက်ဆိုင်တာခုကြည့်လို့ဆိုတာခုဆိုတာကပစ္စုပန်ကြည့်တာကရှုညာအရှုခံလည်းပစ္စုပန်အရှုညာလည်းပစ္စုပန်ပဲမျက်စိထဲမှာကိုယ်အစင်းအာယုံကလာတိုက်တယ်ကိုယ်တိုက်ထားနေတဲ့ဘက်နဲ့ကိုယ်ချက်ချင်းကြည့်လိုက်တာကြည့်တယ်ကြည့်လဲကြည့်ရမယ်ကြည့်ပြီးတဲ့အခါမှာမြင်စိတ်မြင်စိတ်ကလေးကိုလည်းမြင်ရမယ်မြင်ပြီးတဲ့အခါမှာမြင်စိတ်လိုလည်းပြီးရမယ်ဒါမှလို့ကိုယ်မြင်ကိုယ်ချက်ချင်းကြည့်ကိုယ်မြင်တယ်ကိုယ်သိတယ်ဆိုတာကတတိရှိလို့ချက်ချင်းဆိုတာကဝိရိယကြည့်တယ်ဆိုတာကတမာတိတတိဝိရိယတမာတိဒါတမာတိမကင်သုံးပါနားထဲမှာကိုယ်အတန်ကလာတိုက်နေတယ်ဖြတ်ခနဲ့ဆိုကြားတယ်ကိုယ်ကြားရင်ကိုယ်ချက်ချင်းကြည့်ကိုယ်ကြားတာကိုယ်သိတာကတတိရှိလို့ချက်ချင်းကဝိရိယကြည့်တာကတမာတိကိုယ်ကြားလို့ကိုယ်ကြားရင်ကိုယ်ချက်ချင်းကြည့်ကိုကြားတာကိုကိုသိတာကတတိစီလိုချက်ချင်းကဝိရိယကြည်တာကတမာတိတတိဝိရိယတမာတိကြည်လဲကြည်ကိုတတိဝိရိယတမာတိဆိုတော့မကင်သုံးပါလဲပေါင်းကိုကြားစိတ်လို့သူကသိသွားတာရောမလို့ကြည်လဲကြည်ပါမြင်လဲမြင်ပါသိလဲသိပါကိုပေါ်မှာလဲရွာရွာရွာနဲ့ဖြစ်နေတယ်ကိုရွာနေရင်ကိုချက်ချင်းကြည်လိုက်ကိုရွာလို့ကိုသိတာတတိချက်ချင်းကဝိရိယကြည်တာကတမာတိ
တတိဝိရိယတမာတိတမာတိမကင်သုံးပါတမာတိမကင်သုံးပါလည်းတော့ပေါင်းတော်တာယောဆင်ကလေးလို့သိတာ။ကြောင့်လို့ယောယောယောဖြစ်နေလေကြည်လဲကြည်ရမယ်ယောတာကိုယ်လေးကိုလည်းမြင်ရမယ်ယောတဲ့စိတ်လိုလည်းသိရမယ်။ရားနေရင်လည်းထိုနည်းတူပဲကုချက်ကုရားရင်ကုချက်ချင်းကြည်လိုက်ရားစိတ်လို့သိလိုက်။ကုရားတာကုသိတာကတတိရှိလို့ချက်ချင်းကဝိရိယကြည်တာကတမာတိရားစိတ်လို့သိတာ။ရားစိတ်လို့သိတာစိတ်တဏုပ္ပတ္တသမารိမကင်သုံးပါရဲ့အတိကုတွေးနေနေလဲကုချက်ချင်းကြည်တွေးစိတ်လို့သိလိုက်ကုတွေးတာကုသိတာကတတိချက်ချင်းကဝိရိယကြည်တာကသမာဓိသမာဓိမကင်သုံးပါလဲပေါင်းတော့တွေးစိတ်ကလေးပဲလို့သူသိတာကြောင့်မလို့ကြည်လဲကြည်မြင်လဲမြင်သိလဲသိဒါကြောင့်မဟုတ်ဆရာတော်ဘုရားကြီးကအဲ့ဒီလိုကြည်လဲကြည်ပြီးတော့မြင်လဲမြင်သိလဲသိနိုင်အောင်ကိုယ်စိတ်ကိုကိုအကဲခံကိုယ်စိတ်ကိုကိုရှုကိုယ်စိတ်ကိုကိုသိရကိုယ်စိတ်ကိုကိုအကဲခံတာစိတ်တန်ဥပဒနာကိုယ်စိတ်ကိုကိုရှုနေတာစိတ်တန်ဥပဒနာကိုယ်စိတ်ကိုကိုသိနေတာစိတ်တန်ဥပဒနာတတိယဝိရိယဆိုင်ပြီးရှုဒါစိတ်တန်ဥပဒနာတတိပဌာန်းလမ်းကိုသိတဲ့အတိမျိုးဖြင့်စိတ်ကိုနာမည်တက်ရရင်ရတဲ့စိတ်နာရင်နာတဲ့စိတ်ကျင်ရင်ကျင်တဲ့စိတ်ကိုက်ရင်ကိုက်တဲ့စိတ်တွေးရင်တွေးတဲ့စိတ်လို့သာသိ။စာဝင်းမခံစေနဲ့။အဲဒီခန္ဓာကိုယ်ပေါ်မှာပေါ်လာတဲ့စိတ်တွေကအရှုကကုသိနေတယ်ဆိုတဲ့တမာတိမကျင်ကအရှုညာ။ဒီတမာတိမကျင်အရှုညာကအရှုကကုသန္တန်ဖြစ်တဲ့မျက်စိနန္တာလျှာကိုယ်စိတ်မှာဖြစ်လာတဲ့စိတ်တွေကိုပြီးတဲ့ဉာဏ်ဖြစ်တဲ့အတွက်ကြောင့်သမာဓိမဲ့ခင်အရှုခံကစိတ်အရှုဉာဏ်ကသမာဓိမဲ့ခင်အရှုခံစိတ်ဓာတ်ကစိတ်စိတ်ကစိတ်ဓာတ်သမာဓိမဲ့ခင်အရှုဉာဏ်ကအနုပတ္တနာဒါမှမဟုတ်စိတ်ဓာတ်အနုပတ္တနာထပ်တလဲလဲရှုမှတ်ပွားများအထုတ်နေမှအနုပတ္တနာဖြစ်မယ်ဒါမှမဟုတ်လေကိုထုတ်သောစိတ်လေကိုတွင်းသောစိတ်ဆိုတဲ့အိမ်လေနှစ်ယောက်ကနေစပြီးတော့ရဲ့စိတ်နာနှကောင်းထရာကိုယ်စိတ်တွေမှာဖြစ်ပေါ်လာတဲ့အရှုခံစိတ်ကလေးတွေကိုဖြစ်လာရင်ကိုယ်ချက်ချင်းကြည်လိုက်မြင်စိတ်ကြားစိတ်နာစိတ်စားစိတ်အနာကောင်းစိတ်တွေးတော့ကြံစိတ်စိတ်ပဲလို့သိပေလုံးမကြည့်နဲ့ဒီနေ့တတိပဌာန်းလမ်းကြောင်းပေါ်ဖို့တက်စိတ်တန်ဥပဒနာတတိပဌာန်းလမ်းကြောင်းကနေပြီးတော့တတိပဌာန်းဘာဝနာတတိပဌာန်းဘာဝနာအကျင့်လမ်းဆုံးတဲ့ထိအောင်ဆက်လက်ပြီးတော့ရှုမှတ်ပွားများအထောက်ကြအစဉ်ကိုမကြောနဲ့ယစီနန္ဒလျာကိုစိတ်မှဖြစ်လဲကုမြင်ကုချက်ချင်းကြည့်မြင်စိတ်လိုသာသိကုကြားရင်ကုချက်ချင်းကြည့်ကြားစိတ်လိုသာသိကုတွေးရင်ကုတချင်းသိတွေးစိတ်လိုသာသိဒါသစိတ်တဏုပ္ပတနာတတိပဋ္ဌာန်ရှုပွားနေပဲအရှုကစိတ်တည်းရဲ့အပေါ်မှာသိစိတ်ကိုတင်းပြီးတော့အောင်တစ်ပါးသို့မလွတ်စေပဲတတိထဝိရိယဆိုင်ပြီးတော့ဆက်လက်ပြီးတော့ရှုမှတ်ပွားများအထောက်ရှာစိတ်တွေတိုးနေတယ်စိတ်တွေဒေါသဖြစ်နေတယ်ဒါစိတ်တွေပေါ်ရုပ်တွေပေါက်ပြန်နံနေပေါက်ပြန်တယ်ပေါက်ပြန်နေတဲ့စိတ်ပဲဒါဒေါသစိတ်ပဲရှုကုပြေကုချင်းချင်းသာကြည့်လေကိုယ်စိတ်ကိုကဲခတ်တတိထဝိရိယဆိုင်ပြီးတော့ဆက်လက်ပြီးတော့ရှုမှတ်ပွားများအထောက်ရှာ